မင်္ဂလာပါခင်ဗျာဘောလုံးမင်းလောင်းကျင်နေကြတဲ့မိတ်ဆွေတွေအပြင်မှာတန်တွေကကြီးခိုးတာတွေခံနေရပြီလားအကောက်ပေးရတာများပြီးတော့လောင်းကြီးအစောကြီးပိတ်တာတွေကြုံနေရပြီလားဒါအပြင်တန်နေတဲ့ပွဲလောင်းမရတာမောင်းလောင်းတဲ့အခါမှာအဆများများများတာတွေနဲ့လစ်ပြိုင်ပွဲတွေနိုင်ငံပွဲချစ်ကြည်ပွဲချစ်ဆန်းပွဲတွေနဲ့မြန်မာပွဲစုံကြီးမဖွင့်တာတွေနဲ့အခြားခြားသောကိစ္စတွေကြုံနေရပြီဆိုရင်တော့လူချင်းမင်းအနေနဲ့အွန်လိုင်းမှာအကောင့်ဖွင့်ပြီးကစားတာကအကောင်းဆုံးဖြစ်ရှင်းနိုင်မယ့်နည်းလမ်းလို့ပြောချင်ပါတယ်ဒါပြင်လူကြီးမင်းတို့အနေနဲ့ online ကအကောင့်ဖွင့်ပြီးကစားတဲ့နေရာမှာဝေကြီးစိတ်မချရတာလူတိမခံကျင်တာနဲ့အခြားအခြားသောကိစ္စတွေအတွက်စိတ်ချယုံကြည်စွာကစားခြင်းနဲ့ဆိုရင်တော့ Premier Sport Betting 789 service ကယုံကြည်စိတ်ချတဲ့ဝန်ဆောင်မှုတွေပေးနေပါပြီ။ဒါကြောင့်လူကြီးမင်းတို့စိတ်ဝင်စားတဲ့ဆိုရင်တော့ online betting ကို Pace Messenger ကဖြစ်စေ Viber Phone နံပါတ် 3988993939ကနေဖြစ်စေလူကြီးမင်းတို့တည်လေတဲ့အသေးစိတ်အချက်လက်တွေကိုဆက်သွယ်စုံစမ်းမေးမြန်းနေတဲ့အကြောင်းတရင်ကောင်းလေးပါချင်ပါတယ်ခင်ဗျာ။ซอซีลีว่ะไอ้บ่อมันแน่จักแล้วแหละอลุฏะกว่ามันไปอ๋อมันอ่ะกว่าแม้ไอ้ฉินนี่โหลแม้ไอ้ตาบ่อแม้ไอ้ฉินไม่ไหวมันเว้ยมึงตะนี่กูแล้วเป็นมาล่ะโหลมันแน่จักแล้วอลุฏะมามันรู้ပြောနေတာย่องกูงามไอ้ฉินนี่กูโหลมึงပြောเลยดิแกกูมึงอ่ะดิมึงเกรงซ้อนอานนี่ล่ะซ้านะมึงไอ้ฉินนี่มึงไอ้ฉินงาတော့ไอ้บ่อไอ้ๆย่องมาบาลิกูมึงเนี่ยเนี่ยมาใส่ฉินซะมากว่าตะกาเนี่ยแหละกว่าดิมาช้องซะมาตะติเนี่ยมางาตะบ่อเนาะซ้อนเนาะမိုးရွာကောင်းလို့နုံးမယ်အော်ဘုန်းကြီးလမ်းမကူဘာလဲကျွန်တော်အိတ်တော့မလားအိတ်လို့ပြောဟာဘာလဲလို့ငင်းရတဲ့မျိုးပြောငါမိုးရွာရင်လို့လို့အေးနုံးမယ်ကောင်းငန်းတော့မလိုက်ရင်လို့ဆော့နော်အဲ့တော့အိကြီးလည်းကျန်တဲ့ပေါ်ရစီပဲတက်ခဲ့ရပြီဟိုဘာလဲဘာဘူးရညိုအင်းနိုးမယ်လို့မင်းကပြောတယ်ဟိုမှာဆိတ်ရမယ်နော်ဆိတ်ရသွားဟောလည်းမသိအယုံလာလာစားနေဒီတော့လည်းငါရရမဟုတ်တော့နော်ဆုံးမရှုံးမတက်မလာဘူးလားလို့ဟမ်ဩမထောက်တာဘူးတလာလို့တလာပြီเออ
过来搞弄，嗯，那 ACC 搞不起来，呀，哎，那还钱你不行？你那泥路开呢？我打泥路没人进去。你说，哟，阿妈，这没人进去。哦，没人进屋，用阿子。我们拆。得了，咦，哦，你那里？ 哦，俺弟俺弟，哎，没那媳妇在打了，他照样那么来。你阿在屋，你阿姑都来开门。哦，阿弟，俺他看不了。哦，俺就看嘛着，俺明儿的瓜，阿姑都来边那边的瓜。哦，好哩，没有哎，明儿俺路开着了，但是怕冷。哎，没有俺没有哎，没有路标嘞，你给我弄皮皮我明儿的。哦，哎，你俺这没有弄皮皮。 你把老婆看了他累，反正我没，还有没有啊？一年的钱，还有十来岁，哇嘞！对呀，大姐了，俺的哎呀，大，看啥子了没有？弄开那瓜？哦，把伢来了，明儿没事来他到不？我弄开呀。好的。哦，明儿这个这个我弄开呀。啊啊啊！我来瓜，我。 不会呢，这里道路弄开到人家干啥的了？哦，你老是干的这种，弄啥哦？他们弄开弄瓜，他们弄开弄瓜，哪瓜？哪瓜？哦。